ထောက်စလင်ပြည်လုံးကျွတ်တကောင်စင်ကောက်ရမှာရန်ကုန်တိုင်းဒေသကြီးမှာတကောင်စင်ကောက်ကွက်ပေါင်း1000ကျော်တက်မှတ်ထားရလို့လူဝင်မှုကြီးကြေးနဲ့ပြည်သူအင်အားဝန်ကြီးဌာနလောက်မှာရှိတဲ့ပြည်သူအင်အားဦးစီးဌာနကတည်ရပါတယ်မြန်မာနိုင်ငံမှာမတ်လ30ရက်နေ့ကနေဧပြီလ10ရက်နေ့ထိစနစ်အကြပြည်လုံးကျွတ်တကောင်စင်ကောက်ယူသွားမှာဖြစ်ပြီးတွေ့ရှိရအရမှာကောက်ယူရကောက်ယူမှုနဲ့တိုင်တက်တိုင်စင်နေရန
ကောင်းစင်းကောက်ကွက်ပေါင်း1000တထောင်ရှိမယ်လို့ခန့်မှန်းသတ်မှတ်ထားပြီးမြေပြင်အခြေအနေအပြောင်းအလဲကြောင့်ကောင်းစင်းကောက်ကွက်အနည်းငယ်အပြောင်းအလဲရှိနိုင်တယ်လို့ပြောပါရယ်။ အိမ်နောက်စုတရားကနေတရား50အတွင်းရှိတဲ့နယ်မြေဧရိယာတစ်ခုကိုတကောင်စင်းကောက်ကွက်တစ်ခုလို့သတ်မှတ်ထားပြီး2014ခုနှစ်မတ်လ29ရက်နေ့ညတကောင်ရဲအချိန်ကိုတကောင်စင်းရည်ညွှန်းချိန်အဖြစ်သတ်မှတ်ထားတာဖြစ်ပါတယ်။2014ပြည်လုံးကျွတ်တကောင်စင်းကောက်ယူရမှာကောက်ယူရမယ်သူတွေကတော့တကောင်စင်းရည်ညွှန်းချိန်မှာမြန်မာနိုင်ငံတွင်းနေထိုင်ကြတဲ့မြန်မာနိုင်ငံသားဖြစ်ပြီးအိမ်နောက်စုလိုက်နေသူဦးရေအဖွဲ့အ
ဒီနေ့ကတော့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